အားလုံးမင်္ဂလာပါဒီနေ့ကတော့ conversation number 8ကိုရောက်ပါပြီအဲ့တော့ကြည့်ရအောင်智安张张张老师在家吗张老师啥子是呀江不要了张老师啊张老师在家吗因吗是拉路米亚在在多地系的家的因在家的因吗是的妈ဆိုတော့မိကုန်းเนาะအဲ့တော့在家吗အိမ်မှာရှိလားကျန်းလောင်ရှင်在家吗เนาะဆရာကျန်းအိမ်မှာရှိလားလို့သွားတာအိမ်ဘောက်ကနေဧည့်သည်လာတာပေါ့เนาะလာပြီးတော့မေးလိုက်တာပေါ့ကျန်းလောင်ရှင်在家吗အိမ်မှာရှိလား在ရှိပါတယ်တစ်လုံးနဲ့ပဲပြီးပြီ在เนาะနောက်တစ်ခု您是您是啊的အိမ်နေရနေပြန်မေးရလို့อ่ะအပေါက်မှာလာရတဲ့သူဘယ်သူလဲမသိဘူးလေမသိတော့သူကယူသေးသေးပဲမိရနင်ရှာအာတင်ကနင်ရှာဆိုရင်တော့တော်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 အာသူပြောချင်တာနင်ရှာရွှင်အဲ့လိုမျိုးမေးချင်တာဒါပေမဲ့မသိတဲ့ပုံစံလေးနဲ့ပေါ့နော်နင်ရှာနင်ရှာအာအလောင်းနဲ့ရလိုက်တာအဲ့ဒါပါလေအာမင်းကဘယ်သူလဲလို့မိရနဲ့အတူတူပဲနော်ဇန်老师在家吗အာဇန်老师အိမ်မှာရှိလား在ရှိပါ誒နင်ရှာတင်ကดูเลยดูเลยสอพี่มั้ย我是张老师的学生我是นะงาก็张老师也张他ဖြစ်ပါတယ်เนาะ我叫何子งานามิก็何子ဖြစ်ပါတယ်จม้านามิ何子လို့ခေါ်ပါတယ်ပေါ့เนาะ你是您是ยานะဒီมาก็老师你ပြီးဒီมา你ထားတယ်ကိစ္စမရှိဘူးရတယ်你是นะမင်းอ่ะดูเลยတရားဘူးလေနော်我是张老师的学生我叫何子你是အော်သူကပါလေအပေါက်ကလာတဲ့ဧည့်တရားပြောပါဘောငါကကျွန်တော်ရှင်ရဲ့အာတပည့်ပါဘောနော်ကျွန်တော်ရှင်အကြောင်းသားတပည့်ပါအာနာမည်က何子လို့ခေါ်ပါတယ်မင်းရရောသူကမေးလိုက်တာမေးတော့ပြန်ဖြေမယ်我叫小英我叫小英အာကျွန်မနာမည်က小英嘛张老师是我爸爸张老师噶，怎么也阿皮皮巴的情景，就是皮皮文巴的。我叫小英啊，怎么那边小英路口巴的？张老师是我爸爸。张老师噶，怎么也阿皮巴情景，就是皮皮哦文巴。然后谢谢，就是怎么的？咋呗，皮皮？那然后情景，就是皮皮文巴。情啥？就是皮皮见啥文巴？那然后请坐是不是？就是皮皮太麻烦，那都阿咪阿西的，好不呢？张老师说：“拍几下啊？”张老师在家吗？在宁舍。我是张老师的学生，我叫何子，你是？我叫小英，张老师是我爸爸，请进。谢谢。我的考特别表明了。张老师在家吗？在宁舍。我是张老师的学生，我叫何子，你是？我叫小英，张老师是我爸爸，请进，谢谢。给老弟你这，我们这先一个，对吗？咦，比爸比老师苦的三年也得吧？哦，我们这先单体被培养的，然后老师来阿来去嘛。ဒီ conversation အတက်လေးရိုက်လိုက်အောင်မယ်နော်အားလုံးပဲကျေးဇူးတင်ပါတယ်ရှေ့ရှေ့တကြ